ပြက်ခတ်ဖြိုခွင်းမှုတွေရှိခဲ့ပေမဲ့မလ9ရက်နေ့မှာလေရန်ကုန်မန္တလေးနေပြည်တော်အပအဝင်မြန်မာနိုင်ငံတဝန်းကမြို့နယ်အများအပြားမှာပြည်သူတွေဆန္ဒထုတ်ဖော်မှုတွေဆက်လက်ပြုလုပ်ခဲ့ကြပါတယ်။ရန်ကုန်မြို့မှာစံကြောင်းတောင်ဝေးတောင်ဥက္ကလာအင်းစိန်သူဝနတာကေတာနဲ့မြောက်တကုံအပအဝင်မြို့နယ်အများအပြားမှာပြည်သူလူထုကဆန္ဒထုတ်ဖော်မှုတွေဆက်လက်ပြုလုပ်ခဲ့ပြီးလုံခြုံရေးတပ်ဖွဲ့တွေရဲ့ဖြိုခွင်းမှုတချို့လည်းရှိခဲ့တယ်လို့သိရပါတယ်။တောင်ပင်မြို့နယ်အတွင်းပြည်သူလူထုရဲ့ဆန္ဒထုတ်ဖော်မှုဖြစ်စဉ်မှာတော့ရက်ွက်အတွင်းလှည့်လည်ဆန္ဒထုတ်ဖော်တာထမိန်တွေကိုကြိုးရမ်းချိတ်ဆွဲထားပြီးလမ်းပိတ်ဆန္ဒထုတ်ဖော်တာတွေပြုလုပ်ခဲ့တာတွေ့ရပါတယ်။တောင်ဝေးဩဘာလမ်းထိပ်မှာရှိတဲ့ဆန္ဒထုတ်ဖော်သူတွေကိုရဲတပ်ဖွဲ့ဝင်တွေကအတန်ဘုံတွေနဲ့ပြစ်ခတ်ဖြိုခွင်းခဲ့တဲ့ဖြစ်စဉ်ရှိခဲ့တယ်လို့သိရပါတယ်။တောင်ကလာပမြို့နယ်မှာတော့မြစ်တာလမ်းမပေါ်မှာမလ9ရက်နေ့မနက်ပိုင်းကစတင်ကပြည်သူတွေကတံပြန်ခန့်စစ်ကာရံပြီးဆန္ဒထုတ်ဖော်မှုတွေပြုလုပ်ခဲ့ကြတာတွေ့ရပါတယ်။အင်းစိန်မြို့နယ်မှာတော့ဂျိုကုန်းလမ်းစုံအနီးအင်းစိန်လမ်းမပေါ်နဲ့အင်းစိန်မြို့နယ်အောက်မင်္ဂလာတုံလမ်းပေါတော်ဝါမှာလည်းပြည်သူတွေဆန္ဒထုတ်ဖော်ခဲ့ပါတယ်။အဲ့လိုဆန္ဒထုတ်ဖော်ရမှာလုံခြုံရေးအနေနဲ့လမ်းတွေလမ်းသွယ်တွေကိုအကအရန်တွေနဲ့တားဆီးပိတ်ဆို့ထားပြီးဆန္ဒထုတ်ဖော်နေတာဖြစ်ပါတယ်။မြောက်တကုံပင်လုံလမ်းမမှာလည်းမလ9ရက်နေ့မနက်ပိုင်းကစတင်ကပြည်သူတွေကတံပြန်ခန့်စစ်တွေကာရံပြီးဆက်လက်ဆန္ဒထုတ်ဖော်နေတာတွေ့ရပါတယ်။မန္တလေးမြို့မှာတော့အင်ဂျင်နီယာတပိတ်စစ်ကြောင်းအပြင်မြို့နေရအသီးသီးမှာဆန္ဒပြမှုတွေကိုမလ9ရက်နေ့မနက်9နာရီခန့်ကစတင်ကဆက်လက်ပြုလုပ်ခဲ့ပါတယ်။အင်အားထောင်ချီရှိတဲ့အင်ဂျင်နီယာတွေရှင်းနေတွေပါဝင်တဲ့တပိတ်စစ်ကြောင်းဟာချမ်းမြသာစီမြို့နယ်မြ ాయి နန္နာအင်အားအတွင်းကနေတဆင့်ပြည်ကြီးတကောမြို့နယ်အတွင်းကိုလှည့်လည်ဆန္ဒထုတ်ဖော်မှုပြုလုပ်ခဲ့ကြပါတယ်။ဒါအပြင်မြတောင်တန်ကတပိတ်စစ်ကြောင်းကွန်ပျူတာတက္ကသိုလ်စီးပွားရေးတက္ကသိုလ်လွတ်လပ်သောဘဏ်ဝင်နှမ်းများစတဲ့အသီးသီးသောတပိတ်စစ်ကြောင်းတွေလည်းအောင်မြေသာဆန်မြို့နယ်အတွင်းကနေစတင်လှည့်လည်ဆန္ဒပြမှုတွေပြုလုပ်ခဲ့ပါတယ်။အင်ဂျင်နီယာတပိတ်စစ်ကြောင်းရဲ့စုရဲဖြစ်တဲ့ချမ်းမြသာစီမြို့နယ်ညာရီနန္ဒာအင်ယာအနီးကိုရဲတပ်ဖွဲ့ပါဝင်တဲ့လုံခြုံရေးတပ်ဖွဲ့ဝင်တွေကတနက်ပစ်ဖောက်လူစုခွဲမှုပြုလုပ်ခဲ့ပြီးတဲ့နောက်49လမ်းနဲ့114လမ်းပေါ်မှာအမျိုးသားတအူးတနက်ထိမှန်တည်ဆုံခဲ့မှုမလ9ရက်နေ့မွန်းလွဲ12နာရီခန့်ကဖြစ်ပွားခဲ့ပါတယ်။နေပြည်တော်မှာတော့မလ9ရက်နေ့မနက်9နာရီအချိန်ခန့်ကစတင်ကပြည်မနာမြို့ပေါင်းလောင်းရက်ွက်ကိုလန်းစီအနီးမှာဆန္ဒပြလူငယ်30ကျော်ဟာတက်မတော်အာဏာရယူမှုအလိုမရှိကြောင်းပျောက်ကြားစနစ်နဲ့ဆန္ဒပြခဲ့ကြတယ်လို့သိရပါဗျ။ဒါအပြင်လုံခြုံရေးတွေကိုရှောင်ပြီးမြို့ရှောင်လမ်းနဲ့လုံခြုံရေးတပ်ဖွဲ့တွေမရှိတဲ့နေရာတွေမှာဆိုင်ကယ်ရီနဲ့စူးဖွဲ့ပြီးရွေလျားစနစ်နဲ့ဆန္ဒပြတဲ့ဖြစ်စဉ်တွေလည်းအများအပြားရှိခဲ့တယ်လို့သိရပါဗျ။မကွေးမြို့မှာတော့တမတော်အာဏာရယူမှုအလိုမရှိကြောင်း28ရက်မြောက်ဆန္ဒပြပွဲကိုမကွေးမြို့မြတ်တလွန်ဖျားလန်းတစ္ဆာလန်းနဲ့ပြည်တော်သားလန်းတောင်အနီးတို့မှာမလ9ရက်နေ့မနက်ပိုင်းကပြုလုပ်ခဲ့ကြတယ်လို့သိရပါတယ်ငင်းချံမျိုးမှာလေလုံခြုံရေးတပ်ဖွဲ့ဝင်တွေရဲ့ပြစ်ခတ်ဖြိုခွင်းမှုကြောင့်ဆန္ဒပြသူအမျိုးသားတဦးသေဆုံးခဲ့မှုနဲ့လူအများအပြားထိခိုက်ဒဏ်ရာရမှုဖြစ်စဉ်တွေရှိခဲ့ပေမယ့်ဒီနေ့မလ9ရက်နေ့မှာလူတို့ကဆက်လက်ပြီးချီတက်ဆန္ဒပြမှုပြုလုပ်ခဲ့ပါတယ်။မလ3ရက်နေ့ကလုံခြုံရေးတပ်ဖွဲ့တွေရဲ့ပြစ်ခတ်မှုကြောင့်သေဆုံးခဲ့ရတဲ့ကိုစင်ကိုကိုဇော်ရဲ့နာရီကိုလည်းဒီကနေ့နေ့လယ်ပိုင်းမှာပြုလုပ်ခဲ့ပြီးဒေသခံပြည်သူသိန်းနဲ့ချီလိုင်းလံပို့ဆောင်ပေးခဲ့ပါတယ်။ပကံမြို့မှာလည်းမလ9ရက်နေ့ကပကံຫນွေဦးတော်လန်ရေးဆန္ဒထုတ်ဖော်မှုပြုလုပ်ခဲ့ကြတယ်လို့သိရပါတယ်။တောင်ကြီးမြို့မှာတော့မလ9ရက်နေ့နနက်17နာရီခန့်က3လမ်းစုံမှာဆန္ဒထုတ်ဖော်နေတဲ့အဖွဲ့ကိုရဲတပ်ဖွဲ့ကလူစုခွဲဖို့လာရောက်ပြောတာကြောင့်မော်လယ်ပိုင်း12နာရီမှာ3လမ်းစုံအဖွဲ့ခိတလူစုခွဲခဲ့ပါတယ်။တဖက်လမ်းကြောမှာရှိတဲ့ပြည်တော်သားရက်ကွက်မှာတော့လုံခြုံရေးအရာလမ်းတွေပိတ်ပြီးဆက်လက်ဆန္ဒထုတ်ဖော်ခဲ့ကြကမွန်လွဲတနအိုက်ခွဲအချိန်မှာလူစုခွဲခဲ့ကြပါတယ်။ဒါအပြင်ယေသနာသီရိရက်ွက်မှာလည်း
Sanapya Ludu, Bubang Apwe Napweha, Lojo Yi Ya Lampeda, Lante Ma Tamain Danui Lami, Tang the Way Salep Yolo Kemare. တရုတ်မြန်မာနယ်စပ်စီဝါကူတန်းကုံသွင်းမှုပြုလုပ်ရာမူဆယ်မြို့မှာလူလူဆန္ဒထုတ်ဖော်မှုကိုဆက်လက်ပြုလုပ်လျက်ရှိရာမလ9ရက်နေ့နနက်09:00ခန်းကစတင်ကမူဆယ်မြို့ရွှေသမင်ကွင်းပြင်မှာစတင်ပြီးအကြမ်းမဖက်ငြိမ်းချမ်းစွာစီတန်းလှည့်လည်ဆန္ဒထုတ်ဖော်ခဲ့ပါတယ်ဆန္ဒထုတ်ဖော်မှုကိုဌာနတိုင်းရင်းသားတွေဒေသနေပြည်သူလူငယ်အများအပြားနဲ့ဝန်ထမ်းတချို့ပါဝင်ပြီးမူဆယ်မြို့ရွှေသမင
်မျိုးလယ်နိုင်စင်တို့မှာအကြမ်းမဖက်ငြိမ်းချမ်းစွာစီတန်းလှလေဆန္ဒထုတ်ဖော်ခဲ့တာဖြစ်ပြီးမွန်လွယ်12နိုင်ခွဲခန့်မှာရွှေသမင်ခွေးမှာပြီးဆုံးခဲ့တယ်လို့သိရပါတယ်ပကိုးမြို့မှာလည်းမလ5ရက်နေ့ကအထွေထွေတပိတ်ဆက်လက်ဆင်နွှဲခဲ့ပြီးတပိတ်စစ်ကြောင်းနှစ်ခုခွဲကဆန္ဒထုတ်ဖော်ခဲ့ပါတယ်။တောင်ကူမြို့မှာလည်းတက်မတော်အာဏာရယူမှုအလိုမရှိကြောင်းဆန္ဒပြပွဲကိုမလ5ရက်နေ့မနက်ပိုင်းကပြစ်လုခဲ့ကြပါတယ်။ဖိမျိုးမှာတော့ပြီးခဲ့တဲ့ရက်တွေကဆန္ဒပြသူတွေကိုရဲနဲ့တပ်မတော်ကဖြိုခွင်းမှုတွေရှိပေမဲ့လူငယ်အများစုပါဝင်တဲ့တပိတ်စစ်ကြောင်းဟာမလ9ရက်နေ့ကဆက်လက်ထိတက်ဆန္ဒပြခဲ့ပါတယ်။ဖားကန့်မျိုးမှာလည်းပြီးခဲ့တဲ့မလ3ရက်နေ့ကလုံခြုံရေးတပ်ဖွဲ့ရဲ့အကြမ်းဖက်ဖြိုခွင်းမှုတွေခံခဲ့ရပေမဲ့လည်းဖားကန့်မျိုးတပိတ်စစ်ကြောင်းဟာရဲတပ်ဖွဲ့နဲ့ထိတိုက်မတိုးပဲရှောင်ကွင်းပြီးဆန္ဒထုတ်ဖော်မှုတွေဆက်လက်ပြုလုပ်ခဲ့ပါတယ်။ကြားပြင်းတဲ့လိုက်ကော်မြို့မှာတော့တပိတ်စစ်ကြောင်းအနေနဲ့ငြိမ်းချမ်းစွာစီတန်းလှည့်လည်ခဲ့ကြပြီးမြို့နယ်ရဲစခန်းရှိမှာရဲတပ်ဖွဲ့ဝင်တွေကို CDM ဝင်ကြားဖို့တောင်းဆိုကြပြီးစုရက်ကိုပြန်လည်ထွက်ခွာကြပါတယ်။ကြားပြင်းတဲ့တွင်မှာရှိတဲ့CDM ဝင်တဲ့ဒေသခံရဲတပ်ဖွဲ့ဝင်120နဲ့နေပြည်တော်ကလွှတ်ပေးတဲ့ရဲတပ်ဖွဲ့ဝင်10ဦးရှိပြီဖြစ်တယ်လို့တပိတ်ကော်မတီကမလ9ရက်နေ့ကကြေညာခဲ့ပါတယ်။ကရင်ပြည်နယ်ကော့ဂရိတ်မြို့နယ်နဘူးတိုင်နယ်မှာကျင်းရွာရှိရွာကပြည်သူ1000ကျော်တို့ဟာမလ9ရက်နေ့မနက်9နာရီကဆန္ဒထုတ်ဖော်မှုစစ်ကြောင်းအနေနဲ့စတင်ခြိတက်ခဲ့ရာ KMU တပ်မဟာ9တပ်ဖွဲ့ကဝန်းရံပေးခဲ့တယ်လို့သိရပါတယ်။ကော့ဂရိတ်မြို့နယ်နဘူးတိုင်နယ်နန်းဆန်လက်နို့တီလေတဝဲသားအပါဝင်ကျင်းရွာရှိရွာကဆန္ဒပြပြည်သူတွေဟာနန်းဆန်လက်ကျင်းရွာလမ်းကွာကနေနဘူးနှခွန်တိုက်တရားထိတ်ထိခြိတက်ဆန္ဒထုတ်ဖော်ခဲ့တာဖြစ်ပါတယ်။ဒါပြင်မိုင်ကုန်းဘက်ကနေစတင်ခြိတက်လာတဲ့ဆန္ဒထုတ်ဖော်သူတွေကိုအာရှလမ်းထိတ်မှာလမ်းပိတ်ထားပြီးမျိုးရင်းကိုမဝင်ဘဲတမိုင်ကုန်းလမ်းထိတ်မှာထိုင်တပိတ်ဆင်နွှဲခဲ့ကြတာတွေ့ရပါတယ်။ဆေးလာသားစီစီထားကြ2018ပြည်ပေါ်ထေကာဦးနဲ့ပြန်မယ်ရေး